ကျွန်တော်တို့ကညူရဲဘီချ်ပေါ့နော်ညူရဲဘီချ်ကိုအကောင်းဆုံးလာခဲ့တာဒုံးဝကိုဖြူရလမ်းစားရရကဲကျွန်တော်အခုပတရားကိုရောက်ပြီပေါ့နော်ပတရားကိုရောက်ပြီးတော့ခေါကလန်အိုက်စလန်ကိုသွားမှာခေါကလန်အိုက်စလန်ကိုသွားမှာဖြစ်ရင်ကျွန်တော်ဒီကနေဒီဘာလီဟိုင်းပိုင်ဆိုရဲကျွန်တော်ဒီစိတ်ကန်းကိုရှိရပေါ့နော်အဲ့စိတ်ကန်းနေကျွန်တော်ခေါကလန်ကျွန်းကိုကူရမှာအာဒီမှာတော့ကားလေးရောရှိရအဲ့ကားလေးကဟုတ်ကားလေးဆိုရင်တယောက်ဘတ်90ပေးရတယ်တော့လူက6ယောက်ဆိုတော့ကျွန်တော်က96 30ဆိုဘတ်300ဖြစ်နေပြီကျွန်တော်အဲ့ဒါမတန်တဲ့အတွက်ကျွန်တော်ကဘာလို့လဲလဲဆိုတော့ကျွန်တော်ဒီဘောငားလိုက်တယ်ပေါ့နော်ဘောကမှာကျွန်တော်ဒီ6ယောက်ကို216ပဲကြားတယ်အဲ့တော့ကျွန်တော်ကအခုဘောကိုစောက်နေရပြီးရင်ကျွန်တော်ဘောနဲ့သွားကြမယ်ပြီးတော့ဒီမှာကျတော့အပြန်လက်မှတ်လဲကျွန်တော်တစ်ကက်ကဒီမှာဝယ်ရပါတော့ရထားတစ်ကက်ကအပြန်လက်မှတ်အခုချိန်တော့ဖြတ်လို့မရဘူး9နာရီခွဲကျွန်တော် open ပိုင်တစ်ကက်ကတနာရီမှနေ့ကင်းတနာရီမှဖွင့်ပါဆိုတဲ့အတွက်အခုချိန်တော့ဖြတ်လို့မရသေးဘူးနေ့ကင်းတနာရီမှလာပြီးတော့ဝယ်မှရမယ်ပေါ့နော်ဘောလဲလာတော့မယ်ဆိုတော့သွားလိုက်ရဆိုရင်တော့ကျွန်တော်ကဒီဘက်ခွလန်ကျိုးကိုကျွန်တော်က speed boat နဲ့သွားမှာအတကယ်ဆိုရင်အသွားကြီးပဲဆိုရင်တော့ဒီမှာ200ကျရပါတော့เนาะအခုအသွားပြန်ဆိုတော့200နဲ့ရမယ်။ तू อ่ะဒီနေ့ပြန်လာလဲရတယ်။ तू อ่ะမျက်ဖန်ပြန်လာလဲရတယ်ပေါ့เนาะ။ तू ရဲ့ ticket မှာအချိန်လေးရှိရပါတော့เนาะ။အဲ့အချိန်တိုင်းကိုပြန်လာရင်နောက်ဆုံးပြန်လာမယ့်အချိန်ရောညနေ9:00ဆိုရင်တော့ပြန်လာလို့ရတယ်ပေါ့เนาะ။ speed boat နဲ့ကျွန်တော်တို့ဖွဲ့ရရနေပြီးတော့ဟိုဘက်ခွလန်ကျိုးကိုသွားမယ်။အခုဆိုရင် boat number 3နဲ့သွားမှာပေါ့เนาะ။အတကယ် you boat လေးဟိုမှာဆိုရင် you ကျွန်တော်ဒီပုတ်လေးရှိရပါတော့အဲ့ပုတ်လေးဆိုရင်တယောက်မှ30ပဲကြာအဲကျွန်တော်က speed boat နဲ့ပုံမြင်လာပေါ့ခုနကကျွန်တော် ticket ပြဆိုပဲအဲကျွန်တော်ဒီ speed boat ticket မှာအချိန်ရှိဆိုပဲဒါကတော့ passenger boat ရဲ့အချိန်လေးပေါ့နော်ဘယ်က cc 30အချိန်တွေကကြာတော့တစ်နာရီ2နာရီ3နာရီ4နာရီ5နာရီပေါ့တစ်နာရီကြာတော့တစ်ချိန်ထွက်တာပေါ့နော် PR กว่าတယ်စိတ်ကန်းกว่าတယ်ပေါ့ဒီစိတ်ကန်းဆိုရင်6ခွဲ9ခွဲ9ခွဲဒီကောင်တော့အချိန်က5ချိန်ရှိတယ်ဒီနေ့ကကြာတော့ holiday လည်းဖြစ်တော့လူတွေအများကြီးတွေ့ရတယ်ပေါ့နော် tourist တွေရောဒီနိုင်ငံသားတွေရောအများကြီးတွေ့ရတယ်ခုဆိုရင်နံပါတ်1ကိုရောက်ပြီပေါ့နော်1ကျွန်တော်က2 3မှာသွားစီးရမှာဗျသူရဲ့ company name ပေါ့နော် Boke company ya CTG ပေါ့တော့အသွားပြန်အတွက်ကဲကျွန်တော် Swiss Boke ကိုရောက်လာပြီအတူ Boke တွေစီးရမှာပေါ့နော်ကဲခုဆိုရင်တော့ခလန်ကျွန်းကိုရောက်လာပြီပေါ့နော်ဒီကတော့ခုံနေအဲ့အရှိမထိုင်တော့လေကျွန်တော်ဘယ်မှရိုက်လို့မရခုတော့ကျွန်တော်တို့ကဒီဟိုတယ်ဟားတာရောနော်ဟိုတယ်ကိုသွားပါပါဟိုတယ်ကဒီမှာတော့မစိုးပြောရမယ်2ရက်8တခန်းကို1300နဲ့တ냐အိတ်ရမှာပေါ့နော်ကျွန်တော်တို့ဟိုတယ်ကိုရင်သွားတယ်ဟိုတယ်မှာရင်နားပြီးမှာပဲကျွန်တော်တို့ထွက်လဲတော့ကျွန်တော်ခေါလန်းကျွန်းမှာကျွန်တော်ဒီနေ့လည်သာစားပြီးတဲ့အချိန်မှာကျွန်တော်ပထမဆုံးသွားလိုက်မယ့်နေရာကနယူရယ်ဘီချ်ဘယ်လိုလှမ်းလဲဆိုတော့ကျွန်တော်ကြည့်ရအောင်လိုက်ခဲ့ပါဦးခေါလန်းကျွန်းရဲ့ကျွန်တော်ပထမဆုံးလာလဲဘီချ်နေရာပေါ့နယူရယ်ဘီချ်ဒီမှာဂျက်စကီလည်းစီးလို့ရတယ်ဂျက်စကီကိုဒီမှာတော့1300 1400ပေးရတယ်ပေါ့နော်ဒါကဒီနေရာကတကယ်ကများတယ်ဗျဂျက်စကီကတကယ်လို့တကယ်နေရာမှာဆိုတော့900ပဲပေးရတယ်ဒါတော့ဒီရေပီချပါဒီမှာရေးထားတာရေကူးလို့မရဘူးရေကူးရတဲ့နေရာမဟုတ်ဘူးဆိုတော့ jet ski စီးရတဲ့နေရာပေါ့နော်တကယ် jet ski စီးရဆိုရင်တော့ကျွန်တော်ရေကူးနေတဲ့လူတွေကထွက်ပြရမှာပေါ့နော်ဒီနေရာတားမြစ်ထားပါတယ်ဒီမှာဆိုလဲနားယူလို့ရရဲ့ပန်းဖြစ်လို့ရရဲ့နေရာလေးတွေအများကြီးကိုတွေ့ရတယ်ကဲအခုတော့ကျွန်တော်တို့က New Year Beach ပေါ့နော် New Year Beach ကိုပထမဆုံးလာလိုက်တာဒီကမ်းခြေလေးတွေအများကြီးပဲပေါ့နော်နောက်တစ်နေရာသွားမယ်နောက်တစ်နေရာ TM Beach အဲ့မှာ view point လည်းရှိတယ်ပြောတယ်ပြီးတော့ဓမ္မရရလို့လည်းတော်တော်လှမ်းတယ်ပြောတယ်ကျွန်တော်သွားလဲရကျွန်တော်ကတော့လာရတယ်မှာပါရကြကျွန်တော်ဒါကတော့ TN Beach အာကျွန်တော်ဒီကျွန်းပေါ်မှာရှိရဒုတိယမြောက်ကမ်းခြေလေးပေါ့နော်ခုနကနေရာတည်းဆိုင်ဒီနေရာကကြတော့ဒီက swimming လုပ်လို့ရမယ်ကျွန်တော်ရေစိမ့်လို့ရေကူးလို့ရမှာပေါ့နော်ဒီကပိတ်ရနေဖြစ်တဲ့အတွက်ဒီမှာဆိုရင် foreigner လည်းအများကြီးတွေ့ရတော်တော်လာရတယ်နော် TN Beach ကဒီမှာဆိုထဲဦးနေက50ပဲမြန်မာငွေဆိုရင် 2000 ခွဲရေအောင်လေးယူရင်ကောင်ဆက်ရှင်လည်းချိန်ပြီးသွားပြီကျွန်တော်အခု TN Beach ရဲ့ယူပိုင်ကိုသွားမယ်ယူပိုင်မှာတော့သွားပြင်ရမယ်ထပ်ပြီးတော့โอเคယူပိုင်မှာဆိုရင်တော့ရှုကင်းနေဘယ်လိုလှမလဲဆိုတာကဲကြည့်လိုက်ရအောင်ဟွာဒီဘက်
ောက်မှာမြင်နေရတော့ကျွန်တော်ပတရားပေါ့နော်ကျွန်တော်ပတရားနေဒီဘက်ကိုခောက်လံကိုကူးလာတာပြီးတော့ဒီဆင်းလေးရသတိထားပါအာဒီမှာလည်းရေးပေးထားပါတယ်ဒီဆိုင်ကဲအတက်ဆင်းတွေမှောက်တာတွေတိုက်တာတွေရမ်းများအတွက်သတိထားဖို့လိုအပ်ပါတယ်ဗျာ view ကတော့တော်တော်မိုက်တယ်ဗျာဟိုးဘက်မှာပတရားကြီးကိုလှမ်းမြင်နေရကဲခုလာလေရမ်းလာ view point ပေါ့နော်ဒီမှာတော့ရေးထားတယ် parking motorcycle တဲ့ကဲ view point ကိုသွားရှုပ်အောင်ဒီအရောခေါလန်ကျွန်းရဲ့ view point ရမ်းကိုမိုက်တယ် view point ဒါကြောင့်ကိုယ့်ဟာကိုယ်ဆိုင်ကယ်နဲ့လာဆိုတာကျွန်တော်ဒီမှာရက်ပြီးတော့ view point ကလာကြည့်လို့ရတာထို့လို့ကားလေးနဲ့ဆိုရင်လုံးဝအဆင်မပြေဘူးဒါဆိုင်ကယ်ပဲခုနကဒီတဲ့ဆိုင်ကယ် parking ထားပေးတာဒီမှာရက်လို့ရတယ်ကျွန်တော်ဆိုင်ကယ်ကတော့ဒီမှာကျွန်တော်ကားရင်ကျွန်တော်ဒီစနေနေ့ဖြစ်တဲ့အတွက်ကျွန်တော်ဘက်300ပေးရတယ်စနေ Sunday မျိုးဆိုရင်ဘက်400နဲ့ဆိုင်ကယ်ငါးကပေးရတယ်ပေါ့နော်လုံးဝကို view ကအလန်းစားပဲရဒီကတော့ကျွန်တော်တို့ဒီခေါက်လန်ကျိုးမှာရှိတယ်ဗာဘစ်ဗုဒ္ဓစတေချူးပေါ့နော်အာဒီကနေဆိုလဲဘီးပွန့်လည်းမြင်ရတယ်ကိုကွက်လို့ရအောင်လဲဒီဘီးဗုဒ္ဓစတေချူးကိုတည်ထားရပေါ့နော်ဘုမဆိုလဲလက်ဆောင်ပစ္စည်းရောင်းနေရလဲရှိပါတယ်ဒါဆိုအဆောင်လေးပေါ့နော်ဒီကဒီတော်တော်များဝေးကြတဲ့အဆောင်လေးပေါ့ခံကြပုံလေးနဲ့ဖန်စီလေးပေါ့နော်ဟုတ်လေလို့ပြလို့လဲဝါပါပြီခုနကကျွန်တော်လာခဲ့တဲ့ဒီ fashion day change ခဲ့တဲ့အဲ semi beach ကိုပြန်ရောက်လာပြီပင်လဲပင်မှာပါဆိုတော့ကျွန်တော်တို့ပင်လဲလဲဆင်းတော့မယ်ရေကူးတော့မယ်ပင်လဲလဲမဆင်းခင်ရေမူးခင်ကျွန်တော် uniform ပြန် change မယ်ရေထဲမှာအေးစိတ်စိမ်ဖို့အတွက် okay ပြီးမှပြန်တွေ့ကြမယ်ရေထဲမှာဆိုတော့ဒီမှာရေကူးဆင်းဆင်းပြစ်ပြီဒီမှာကျွန်တော်ဒီကလုံးရေဒီတန်တခုရဲ့မှားရတယ်ပြည့်ဒီခုနှစ်ရလကားမဟုတ်ဘူးတခုကိုဘက်တရာပေးရဒီကတော့ဒီမှာချမ်းရှင်လုံးကိုကျွန်တော်တို့ဘက်တရာနဲ့ဆက်ဆိုမြန်မာငွေ1000ပေးရတယ်ဟိုဟာကရေကတော့20ဘတ်ဆိုတော့မြန်မာငွေ2000ပေးရတယ်ဟိုဒီမှာသူကြတခုရှိရဲ့ကျွန်တော်ဒီကန်းချင်ပြေးချိန်ကြရင်ကျွန်တော်ဒီသူကချက်ပေးတာပေါ့နော်ဒီချက်ပေးတာတမျိုးပြသူတဲ့ထိုင်းနိုင်ငံ National စောင်းနဲ့သူကချက်ပေးပြီးတော့မှကန်းချီပေးပြီးဆိုတော့သူကပြောရတယ်เนาะဒါလေးပါပဲဗျဒါ